ไปแล้วบ่ทีนี้ไอ้สุดโบว่าชอบแล้วเนี่ยครับจนเราตริฆาแม้แกบายชาเลยก็ปรับไปเช่นมาดิไอ้อัตตบายชายောက်ยินตุตุโกโกกันซู้ตัดดิกันแย่ตัดดิอันนี้ปลุกออกมายะเดียลีดิปรับไปเช่นมาดิตะนี้อ่ะพี่ပြောให้เบดินยะပြောมั้ยส่วนสนิทแตกหยอกบ่เปียอ้าวเบนี่ตาตมี้ดิอ่ะเบลูนี่อปายชาริมมาสนิทแตกหยอกหยอกเลยบ่เปียอ้าวสนิทแตกหยอกหยอกมั้ยဆိုလို့ရှိလို့ရှင်အနေနဲ့များတော့အဆိုးဖြစ်တာများတယ်ဆိုတော့တချို့လူတွေစနေတက်ရောက်มาပဲဘဝပြတ်သွားတာတချို့လူတွေစနေတက်ရောက်มาပဲအကျွေးတင်သွားတာတချို့လူတွေစနေတက်ရောက်มาပဲအထုံနှောင်ထောင်ကျသွားတာဆိုတာရှိတယ်အဲ့တော့မိတ်ဆွေတို့လည်းကျွန်တော်ရဲ့ဘေးရင်ပြိတ္တဖြစ်တဲ့အတွက်ကြောင့်မလို့အဲ့ဒီအသက်ပိုင်းချရောက်ရင်ဘယ်လိုမျိုးကြေတရာခြေတင်လဲဘာလို့ရှောင်တင်လဲပေါ့ဗျာအဲ့တော့အသက်ပိုင်းချလေးပြောပြပြီးစင်တာပါတခြားဘာမှတော့ဒီနေ့ညတူတူတူမဟုတ်ဘောเนาะအဲ့တော့ကျွန်တော်ဗီဒီယိုမှာ၈နှစ်တခါ theory ရပေါ့အားလုံးကျွန်တော်တနင်္ဂနွေတနင်္လာအင်္ဂါဘုဒ္ဓဟူးကြာရပိတောက်ကြစနေရာဟုဆိုပြီးတော့9ရက်မဟုတ်10ရက်ရှိတယ်ပေါ့နော်အဲ့တော့လူတစ်ယောက်ဟာတနင်္အပိုင်းချားမှာဂျိုးတစ်ခုဖြတ်တန်းရတယ်ပေါ့အဲ့ဖြတ်တန်းနေတဲ့ဂျိုးရဲ့ကောင်းခြင်းဆိုးခြင်းကိုအဲ့ဒီလူတွေကခံစားရတယ်လို့ကျွန်တော်တို့ဗီဒီယိုမှာအယူရှိကြတာပေါ့နော်အဗီဒီယိုဆရာတွေများတော့ဖြစ်ဟောနေတနင်္ဂနွေတက်ရောက်တနင်္လာတက်ရောက်အင်္ဂါတက်ရောက်ဘာတို့တက်ရောက်စနေတက်ရောက်စရဖြစ်ပေါ့ဒီလိုတွေဟောနေကြပါတယ်ဟောနေကြတဲ့အခါမှာကျွန်တော်တို့ဂျိုးစားရဲ့တက်ရောက်ရဲ့ဆိုတာနှစ်မျိုးရှိပါတယ်တက်ရောက်ကတော့တစ်နှစ်တစ်ခါအပြောင်းလဲရှိပါတယ်ဂျိုးစားဆိုတာတော့အဲ့ဒီဂျိုးရဲ့အတက်နဲ့ပိုင်းချပြီးတော့မှပဲကျွန်တော်နှစ်ကြာတာနှစ်တော်တယ်ချို့ကြ6နှစ်7နှစ်10နှစ်စရဖြစ်ဒီလိုမျိုးတွေကြာတဲ့ဂျိုးစားတွေရှိပါတယ်အခုကတော့ကျွန်တော်တို့ကန်ဆိုးတဲ့เนี่ยป้ายชาได้ตรีปุ่มิอ๋อไอ้เฉยมาลุมุยีซีบัวยีไอ้หนองยีอาสาชื่อได้เคสอบาวะนี่มาจนไม่สวยดิตรีมะมูกูมะเมียนโซได้ไตมั้ยสิงเกินต้องตัดณีถ่ายลงยอกดินี่ญาหาเมษวยรู้บัวตะตะตามาตรีท้ายะแม้อัตตอป้ายชาลีดิโหก้องนุ๊กตินเสร็จไปတော့ตบจินဖြစ်ပါတယ်ดิโหก้องนุ๊กตินเสร็จแต่คามาจนเยอบายีมินเต็งก็ทุบท้าได้สาอุบัวตะตะสาฮอสรันเนี่ยရည်ရည်များဆိုတဲ့စာအုပ်ထဲကနေတဆင့်တချို့တော့အရာများကိုကောက်နှုတ်ပြီးတော့ပြောပြခြင်းဖြစ်ပါတယ်เนาะအဲ့တော့ကျွန်တော်တို့တနင်္ဂနွေသားသမီးတွေကနေစမယ်တနင်္ဂနွေသားသမီးတွေကဘယ်အချိန်မှာအဲကျွန်တော်တို့သတိထားရမယ်ဘယ်အချိန်မှာကိုယ့်တဘဝပြတ်နိုင်လဲဘယ်အချိန်မှာစီးပွားပြတ်နိုင်လဲဘယ်အချိန်မှာကိုယ့်တကံဆိုးနိုင်လဲရှင်းနှစ်ကိုတစ်ခါပြန်ပြန်ဖြစ်ပါတယ်အာဒါအောင်သတိထားမိအောင်တချို့ကြောင့်လည်းသိတယ်ဒါပေမဲ့မိမိရော့ရော့ဖြစ်နေတယ်အဲ့တော့အဲ့ဒီအချိန်ပိုင်းခြားမျိုးဟာတတိထားအမယ်ပိုင်းခြားမျိုးဆိုတာအဲကျွန်တော်ဘေးတင်ချစ်ခင်ပြီးတော့ဘေးတင်နဲ့ပတ်သက်ပြီးတော့ကိုယ့်ရဲ့ဘဝတက်နိုင်နေကိုယ့်ရဲ့လူမှုရေးကိစ္စရင်းနဲ့ပတ်သက်ပြီးရှောင်ရံဆောင်ရံလေးတွေကြားနေနေကြားနာခြင်းနဲ့ကျွန်တော်မိတ်ဆွေတွေအတွက်ဒီနေ့ညကျွန်တော်တင်ဆက်မယ့်အစီအစဉ်လေးဟာကိုယ့်ရဲ့ဘဝတက်သက်တာမှာအရေးကြီးဆုံးဖြစ်တဲ့အတက်အပိုင်းခြားအရေးကြီးဆုံးဆိုတာကံကောင်းတဲ့အသက်ပိုင်းခြားကိုပြောတာမဟုတ်ဘူးเนาะကံဆိုးတဲ့အသက်ပိုင်းခြားကိုဖော်ပြပေးမှာဖြစ်ပါတယ်အားလုံးပဲဒီနေ့ကနေဆင်မင်္ဂလာပါလို့နှုတ်ဆက်တာပါတယ်ရှင်းနှစ်ကိုတစ်ခါပြန်ကြမှာဖြစ်ပါတယ်တကယ်လို့ကိုကအခုစနေတက်ရောက်ရောက်နေပြီဆိုလာမယ့်ရှင်းနှစ်မှာစနေတက်ရောက်ပြန်ကြမှာပဲကံအပိုင်းခြားရှင်းနှစ်တစ်ခါပြတ်သုံးနေပေါ့လူလိုပေါ့ဗျာเนาะလူဆိုလို့ရှိရင်လည်းကျွန်တော်တို့လူတက်တန်းကုံသွားပြီဆိုတေသွားလို့ကံဆိုရင်လည်းကံတက်တန်းကုံသွားရင်ကိုချစ်ချစ်မချစ်ချစ်ကိုကြိုက်ကြမကြိုက်ကြိုက်ကြော်သွားတာပဲအလုံးဟာတက်တန်းကုံနဲ့ရေဆက်ကုံနဲ့ဆိုရင်အကုန်လုံးခွဲခွာရတာပဲအဲကျမကတော့တင်းလာဂျိုတက်ကိုကြောက်လို့တင်းလာမသွားချင်လို့လည်းမရဘူးဟုတ်ပြီနော်ကြာတာပရိကိုကြိုက်လို့ကြာတာပရိမှာနေချင်နေလို့လည်းမရဘူးသူကတစ်နှစ်နဲ့တစ်နှစ်အပြောင်းလဲဖြစ်လို့မျိုးရှိပါတယ်โอเคစလိုက်အောင်တင်းကလေးတာသမီးတွေက9နှစ်နော်9နှစ်73နှစ်20နဲ့တစ်နှစ်20နဲ့9နှစ်30နဲ့9နှစ်45နှစ်53နှစ်61နှစ်69နှစ်89နှစ်85နှစ်93နှစ်101နှစ်109နှစ်တွေမှာစနေတက်ရောက်ကြရအောင်လုပ်ပါလေအဲ့တော့တင်းငွေတွေသားသမီးတွေအသက်9နှစ်မှာငယ်ရွယ်သေးတဲ့အတွက်ကြောင့်မလို့ကျန်းမာရေးဂရုစားရမှာပေါ့ဒါမှမဟုတ်မိသားစုရေးရာနဲ့ပတ်သက်ပြီးဖေတပွဲမိတပွဲဖြစ်ချင်လည်းဖြစ်သွားနိုင်တယ်အဲ့ဒီအပတ်ချအပိုင်းချမှာ
အဲ့တနင်္ဂနွေသားသမီးတွေကိုဒုက္ခပေးတဲ့အသက်ပိုင်းခြားတနင်္ဂနွေသားသမီးတွေအတွက်ကံဆိုးတဲ့အသက်ပိုင်းခြားကိုပြန်လည်ပြီးတော့ပြောပြပေးပါမယ်။အသက်5နှစ်73နှစ်20နှစ်တစ်နှစ်အသက်29နှစ်38နှစ်45နှစ်53နှစ်62နှစ်69 80နှစ်ခွန်85 93 101နှစ်တရားတစ်နှစ်တည်းတော့ဘူးမတော့အသက်ရှင်မှာမဟုတ်တော့ဘူးအဲ့ဒီအရွယ်မှာဆိုရင်လည်းသူကသူကန်ဆိုးဆိုးမဆိုးဆိုးအဲ့ရတယ်လဲနေလောက်ပြီနော်တရင်ကုန်တွေတာသမီးတွေအဲ့ဒီအသက်ပိုင်းချောင်းရောက်လို့သတိထားပါစီးပွားရေးလူမှုရေးအချုပ်နှောင်ထောင်စသဖြင့်အစင်မပြေမှုမျိုးစုံနဲ့ကြုံတွေ့လာရတတ်ပါတယ်အမတန်သတိထားမယ်နှစ်ပိုင်းချားတွေဖြစ်ပါတယ်โอเคဆရာအခုဒီအသက်ပိုင်းချောင်းရောက်နေတယ်အဲ့လိုလေဖြစ်နေတယ်ဘလို့ရရချေးရမလဲဆိုတာကျွန်တော်ပြောပြပေးပါမယ်โอเคအဲ့ဒါဆိုလို့ရှိရင်အဲ့လိုတင်းငွေတွေတာသမီးတွေဒီလိုအသက်ပိုင်းခြားနေတဲ့ပတ်သက်ပြီးဖြစ်နေမယ်ဆိုလို့ရှိလို့ရှိရင်ကိုယ့်ရဲ့မွေးနေ့ညက်နေဆိုတာကတော့ကျွန်တော်တင်းငွေတွေနေ့ညက်နေပေါ့နော်ငါးတက်စိတ်လှုပ်ပေးပါလှုပ်တဲ့အခါမှာချောင်းထဲကိုလှုပ်ပါစနေနေ့မနေ့စောစောထပြီးတော့စနေနံတောင်းမှာထီးတက်စိတ်လှုပ်ပါတဲ့နော်စနေနေ့မနေ့ပိုင်းမှာနွားတို့ကျွန်တော်တို့နွားအစာကျွေးလေးကိစ္စတော့မလွယ်တော့ဘူးလေနော်စာအုပ်မှာရေးထားနွားအစာကျွေးပါဆိုတော့လွယ်တော့မလွယ်တော့ဘူးအဲ့တော့မြေကြိုက်ရှိနေတဲ့နေရာရှာကြံပြီးတော့အုံခုံခင်းပြပါတဲ့အဲ့တော့မြေတွေနေနေတဲ့နေရာတွေကြိုက်ရှိနေတဲ့နေရာတွေအုံခုံလေးတွေနဲ့ခင်းပြပါတဲ့တီလရှိတဲ့သူဆိုဖုံးကြီးပေါ့ဗျာဖုံးကြီးတမာတိရှိနေတဲ့ဖုံးကြီးပဲဖြစ်ဖြစ်ပါတော့ကိုယ့်ရဲ့ဖုံးတော်ကြီးပဲဖြစ်ဖြစ်ထီးတလက်လူပေးပါတဲ့နော်အဲ့တော့ပြန်ပြောပါမယ်တနင်္ဂနွေသားသမီးတွေကျွန်တော်တို့၅နှစ်73နှစ်22နှစ်ပြန်စဉ်းစားကြည့်လိုက်ငါလွန်ခဲ့တဲ့၅နှစ်တော့ဘာဖြစ်ခဲ့လဲပေါ့နော်22နှစ်မှာ73နှစ်မှာဘာဖြစ်ခဲ့လဲပေါ့22နှစ်မှာဘာဖြစ်ခဲ့လဲ29နှစ်မှာဘာဖြစ်ခဲ့လဲ38နှစ်မှာဘာဖြစ်ခဲ့လဲ45နှစ်မှာဘာဖြစ်ခဲ့လဲ53နှစ်မှာဘာဖြစ်ခဲ့လဲ62နှစ်မှာဘာဖြစ်ခဲ့လဲ69နှစ်မှာဘာဖြစ်ခဲ့လဲ89နှစ်မှာဘာဖြစ်ခဲ့လဲ85နှစ်မှာဘာဖြစ်ခဲ့လဲစသဖြင့်ပြန်လည်သုံးသပ်ပါနော်အခုအဲ့ဒီအသက်ပိုင်းခြားရောက်နေမယ်ဆိုရင်ကျွန်တော်ပြောတဲ့ယန္တရားလေးကိုတော့ပါတင်းကနွေနေ့ညနေမှာ၅တက်စိတ်လိုပါတဲ့နော်တနင်္ဂနွေနေ့ညနေမှာငါတက်စိလှူပါလှူရဲကကြရင်ကျွန်တော်တို့ချောင်းမြောင်းနေထဲမှာသွားလှူပါတဲ့နော်ချောင်းမြောင်းနေထဲမှာသွားပြီးတော့လှူရမှာဖြစ်ပါတယ်ပြီးတော့စနေနေ့မနေ့စောစောထပြီးတော့စနေနံတောင်းမှာထီးအနီရောင်တက်စိလှူတမ်းပေးပါတဲ့မြေချိုက်ရှိနေတဲ့နေရာတွေမြေမကြီးမကြီးမြေနေနေတဲ့နေရာတွေကိုအုံခုန်နဲ့ကျွန်တော်တို့လက်ခံပေးရမှာဖြစ်ပါတယ်အုံခုန်နဲ့အုံဒီခွဲတဲ့ဆိုင်မှာအုံကုန်တော်ပြီလို့ရတယ်နော်နိုင်ခင်ပြပါတဲ့တီလာရှိနေတဲ့လူတူတယောက်ကိုရှာပြီးတော့ထီးလူပေးပါအဲတော့ဖုံးကြီးလည်းရတယ်လူပုတ်ကိုလည်းရတယ်အဲ့ရတရားပြုလုပ်ပေးမယ်ဆိုလို့ရှိရင်တဲ့ကိုယ့်ရဲ့အစင်မပြေမှုတွေပြန်လဲပြီးတော့အစင်ပြေနိုင်ပါတယ်ဒီဟာတွေအကုန်လုံးကဘာမင်းနိုင်ခါရဲ့တသက်စာဘေးဒင်ဟောဆန်းဆိုတဲ့အပိုင်းကနေစင်ကောက်နှုတ်ပြင်ဆက်ပေးခြင်းဖြစ်ပါတယ်ပြောပါတယ်ကျွန်တော်စာအုပ်ကိုကြည့်ပြီးပြောနေတာပါမိတ်ဆွေတို့သတိထားမိအောင်ကျွန်တော်သတိပေးတဲ့အနေနဲ့စာဖတ်ပြနေတယ်လို့ပဲသဘောထားပေးပါဒါကျွန်တော်ဟောကိန်းနဲ့မဟုတ်ပါဘူးအဘမင်းတင်ကားရဲ့ရေးခဲ့တဲ့စာအတိုင်းကိုကျွန်တော်ပြန်ဖတ်ပြနေခြင်းဖြစ်ပါတယ်မိတ်ဆွေတို့လည်းသတိထားမိတော့အောင်ပေါ့နော်အဲ့အသက်ပိုင်းခြားရောက်နေရင်တော့သတိထားတနင်္ဂနွေညပြည့်စုံပြီနော်ဒီလောက်ဆိုရင်လုံလောက်ပြီနော်โอเคဆိုတနင်္လာညသွားလိုက်အောင်နော်တနင်္လာသားသမီးတွေကအသက်၄နှစ်အသက်၁၂နှစ်အသက်20 28နှစ်36နှစ်44နှစ်52နှစ်အသက်6068 96 84 92အသက်100အဲ့ဒီအသက်ပိုင်းခြားတွေမှာစနေတက်ရောက်နေတယ်ဒါကြောင့်မလို့အဲ့ဒီအသက်ပိုင်းခြားတွေမှာကိုယ့်အတွက်ကံဆိုးစရာတွေစိတ်ညစ်စရာတွေအဆင်မပြေမှုတွေများတတ်တယ်တဲ့စနေတက်ရောက်ပါเนาะအခက်မသိရင်တော့ကျွန်တော်တို့ဒီကိုယ့်ရဲ့လူကြီးတူမတွေအသက်ကြီးနေတဲ့လူကြီးတူမတွေဆုံးမသွားတာမျိုးတွေဒီလိုမျိုးအချိန်မျိုးတွေတွေ့ကြုံလာတတ်တယ်အမှုကင်းဖြစ်တာပတ်စံပြောက်တာเนาะအသက်ကိုမတိကြိုက်တိတိုင်အောင်ပေါ့เนาะကျွန်တော်တို့အသက်အနေနဲ့မစိုးရိမ်လောက်တိတောင်အသေးတန်မမာမကျန်းဖြစ်တာတွေတွေ့ကြုံလာတတ်တယ်လို့เนาะအဲ့တော့တင်းလာသားသမီးတွေပြန်ပြောပြပါမယ်အသက်၄နှစ်၁၂နှစ်အသက်20 28နှစ်36နှစ်44နှစ်52နှစ်အသက်60အသက်80 8664 62အသက်100သတိထားရမယ်အဲ့ဒီအသက်ရည်တွေမှာပြင်ပမှန်းနေလောက်ရတယ်ဘလောက်ပဲအဆင်ပြေတယ်ပြောပြောအဆင်မပြေမှုတစ်ခုမှတစ်ခုတော့ဖြစ်တတ်တယ်စနေတက်ရပါเนาะလူတိုင်းလူတိုင်းစနေတက်ရောက်ကြပါရဲ့အဲ့တော့
အဲ့လိုမျိုးတွေဖြစ်လာပြီဆိုရင်ကျွန်တော်တို့ဘလို့ယရိယာချင်းမလဲเนาะအဲ့တော့ကိုယ့်ရဲ့မွေးတံတောက်မှာရှိနေတဲ့ဘုရားစီတီကိုတောက်မယ်ကိုယ့်ရဲ့မွေးတံတောက်မှာရှိနေတဲ့ဘုရားစီတီဆိုတော့ကိုတနေ့လာဆိုတနေ့လာတောက်နန်တောက်မှာရှိနေတဲ့ဘုရားစီတီကိုတောက်မယ်ပြီးပါရင်အမွေးတံ၄တံလှူတတ်မယ်ဘုရားကုံတော်9ပတ်စိတ်ပါတဲ့เนาะဘုရားကုံတော်9ပတ်တိတိစိတ်ပါအဲ့လိုမျိုး49ရက်တိတိပြုလုပ်အောင်ဖြစ်ပါတယ်တကယ်လို့အဲ့လိုမျိုးအခက်အခဲတွေကြုံလာတယ်အစမပြေမှုတွေများနေပြီဆိုလို့ရှိရင်တဲ့ကိုယ့်ရဲ့မွေးတံတောက်မှာတောက်ပြီးတော့ဘုရားနိုင်၄တံဂုံတော်ပတိကျွန်တော်တို့ခုနှစ်ပတ်ဆက်ရမယ်အဲ့လိုမျိုး49ရက်တိတိပြုလုပ်အောင်မှာဖြစ်ပါတယ်ဟုတ်ပြီနော်ဒါမှမဟုတ်လို့ရှိရင်လည်းဘောပြည့်ရေတရားခြေပေါ့ကိုယ့်ရဲ့အင်းကြီးဝတ်စားအဟောင်းညာအိတ်ဝတ်မနေ့ကအင်းကြီးဝတ်စားတွေအကုန်လုံးကျွန်တော်တို့ချွတ်ပြီးတော့ရေမျောတာမျိုးလမ်းဆောင်လမ်းလေးကမှအလှုပ်ပြတာမျိုးတွေပြုလုပ်ပေါ့ဘောပြည့်ရေတရားခြေရမယ်နော်ပြီးတော့ဘုန်းကြီးကျောင်းအိမ်သာတန်ရှင်ရေးလောက်တာမျိုးတွေဘုန်းကြီးကျောင်းတန်ရှင်ရေးလောက်တာမျိုးတွေဖရာစီတီဘလို့တန်ရှင်ရေးပြုလောက်တာမျိုးတွေဒါမျိုးတွေပြုလောက်တင်တယ်เนาะနိနာမှုတွေဖြစ်ပေါ်လာတတ်တယ်အဲ့တော့တနေ့လာသာသမီတွေအဲ့အသက်ပိုင်းခြားရောက်တယ်ဆိုရင်เนาะကျွန်တော်ပြောလို့မျိုးတိတိချာချာယူဆိုင်ဆင်ကျင်ပြီးတော့နေထိုင်လိုက်ရင်တော့တူထိုင်တဲ့လောက်ကံကောင်းမှုတွေရရှိစေတယ်အဲ့တော့ကိုလည်းဒီအသက်ပိုင်းခြားတွေကြော်ဖြတ်လာတာပဲကျွန်တော်ပြောတဲ့အသက်ပိုင်းခြားမှာကိုတွေဘာဖြစ်ခဲ့လဲပေါ့အသက်ကိုပြန်စဉ်းစားကြည့်ပေါ့အခုကိုကအသက်30ရောက်နေပြီဆိုရင်ရှေ့မှာကျွန်တော်ဘယ်နှစ်လောက်ဖြတ်ခဲ့ရမလဲအသက်12နှစ်ရွယ်အသက်20ရွယ်အသက်28အဲ့ဒီအသက်ပိုင်းခြားတွေမှာဘာဖြစ်လဲပေါ့ငါကန်ကောင်းခဲ့လားငါကန်ဆိုးခဲ့လားဒါ theory ရပြောနေတာဒါ theory theory ဆိုရှစ်နှစ်တခါကြာလာမယ်ကလန်ဒါမကြောက်ပါဘူးနော်ခြေသမားတခါနဲ့ပြောမယ်ဆိုရင်တော့ကလန်ဒါကြောက်ပါမနော်ရှစ်နှစ်ကိုတခါစနေတက်ရောက်လူတိုင်းလူတိုင်းမလွဲမတွေရောက်ရှိရမှာဖြစ်ပါတယ်ဒါကြောင့်မလို့ကန်ဆိုတာတက်တခါကြတဲ့လေပါပဲဘယ်သူမှလည်းကန်မကောင်းနေလို့ဘယ်သူမှလည်းကန်ဆိုးနေတာမျိုးမဟုတ်ပါဘူးအဲ့တော့အင်္ဂါသားသမီးတွေအတွက်စတင်ပြီးတော့ဟောကြားခွင့်ပြုပါအင်္ဂါသားသမီးတွေအသက်3နှစ်အသက်17နှစ်19နှစ်28နှစ်35နှစ်43 52နှစ်59 69 85 8398 99ဒီလိုအသက်ပိုင်းခြားတွေမှာအင်္ဂါသားသမီးတွေစနေတက်ရောက်ရောက်ပါတယ်เนาะအဲ့တော့ပြန်ပြောပေးပါမယ်နောက်တစ်ကြိမ်အင်္ဂါသားသမီးတွေအသက်3နှစ်17နှစ်19နှစ်28နှစ် 35 နှစ် 43 51 59 69 85 83 97 99အဲ့ဒီအသက်ပိုင်းခြားတွေမှာစနေတက်ရောက်ရောက်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့အစစအရာဂယူဆိုင်စင်ကျင်မှုအတွက်လိုအပ်ပါတယ်เนาะကို့အတွက်ဘာပဲဖြစ်ဖြစ်အနေနဲ့များတော့အဆိုးဖြစ်ပေါ်စေပါတယ်ဒီလိုအသက်ပိုင်းခြားရောက်ပြီဆိုရင်သတိထားစင်ကျင်နေထိုင်လှုပ်ဆောင်မှုအတွက်လိုအပ်ပါလိမ့်မယ်အဲ့တော့အင်္ဂါသားသမီးတွေကျွန်တော်တို့ဒီလိုစနေတက်ရောက်မှာအဆင်မပြေမှုတွေဖြစ်နေမယ်ဆိုလို့ရှိရင်ကျွန်တော်တို့နှုတ်စီဘူးဒီကိုကိုယ့်ထက်နေကြတဲ့လူတွေလူတန်းမှာကိုယ့်ထက်နေကြတဲ့လူတွေဆိုတော့မှဟိုနှုတ်စီဘူးခွေးကျွေးမယ်ဆိုလဲကျွေးလို့ရတယ်ဗျာဒါမှမဟုတ်ကိုယ့်ထက်မပြည့်စုံတဲ့လူတွေကိုကျွန်တော်တို့ပေးကမ်းစွန့်ကျဲမယ်စွန့်ကျဲလို့ရတယ်เนาะနှုတ်စီဘူးသူများတွေကိုပေးမယ်ပြီးရင်အိမ်ဖျားခဲမှာအိမ်ဖျားစင်မှာအောင်းတပြေအမြဲတမ်းထိုးတာပေးပါเนาะအောင်းတပြေအမြဲတမ်းထိုးတာပေးပါအပြီးွားတော့ရှိလို့ရှိရင်ကျွန်တော်တို့အုံးကြီးမကြခဏမျက်စောဖျားကိုလူတန်းပေးပါခဏကျွန်တော်ပြောတဲ့ဘောပြက်ရတရားလဲပြုလုပ်မယ်ဆိုရင်ပြုလုပ်လို့ရပါတယ်တနင်္ဂနွေနေ့မနက်မှာကျွန်တော်တို့မြတ်စွာဘုရားကိုကျွန်တော်တို့ရက်တက်စိတ်လှူဒန်းပေးပါတနင်္ဂနွေနေ့မနက်မှာရက်6စိတ်တက်စိတ်ပေါ့နော်လှူဒန်းပေးပါအင်္ဂါနံတောင်းပါပဲလှူဒန်းပေးပါကဲအင်္ဂါသားသမီးတွေဒီလောက်ဆိုရလောက်ပြီထင်ပါတယ်အင်္ဂါနေရပြီဆိုဗောဓဟုပတ်ဆက်သွားအောင်နော်ဗောဓဟုသားသမီးတွေအသက်2နှစ်အသက်10နှစ်အသက်18နှစ်အသက်26အသက်34အသက်42အသက်50အသက်58အသက်66 40 84 82အသက်90 98အဲ့ဒီအချိန်မှာဗုဒ္ဓဟူသားသမီးတွေအတွက်ကံဆိုးမှုဖြစ်ပေါ်နေပါတယ်နော်စနေတက်ရောက်တဲ့ကိုရောက်တယ်လို့သဘောထားလိုက်ပါနော်အဲ့တော့ပြန်ပြောပြပေးပါမယ်ဗုဒ္ဓဟူသားသမီးတွေအသက်2နှစ် 10 နှစ် 18 နှစ် 26 43 42အသက်50 5866 84 82အသက်90အသက်98အဲ့ဒီအသက်ပိုင်းခြားတွေမှာ
အဲကျွန်တော်တို့စနေတက်ရောက်တဲ့ဝင်နေတယ်ဗောဗျာအဲ့အတွက်ဂယူဆိုင်စင်ကျင်ဖို့အတွက်တော့လိုအပ်ပါလိမ့်မယ်သွားတရီလာတရီလောက်တရီအစစရရကျွန်တော်တို့စင်ကျင်တောက်တက်ပြီးတော့မှလှုပ်ဆောင်ပါစိတ်ဒေါသမကြီးပါနဲ့နော်နည်းနည်းလေးကိုယ့်အတွက်ကံညက်နေတဲ့အပိုင်းချလို့ပတ်ယူပြီးပါအဲ့တော့ကျွန်တော်တို့စနေနေ့မနက်စောစောမှာကျွန်တော်တို့ဒံပေါက်ဆုံးကကြွနေတဲ့ဖုန်းကြီးကိုလှူဒန်းပေးပါနော်ဒီလိုမျိုးတွေဖြစ်လာပြီဆိုလို့ရှိလို့ရှိရင်ကျွန်တော်တို့ဘာလို့အမလဲလို့ပြောမယ်ဆိုရင်စနေနေ့မနေ့စောစောမှာဆုံးကကြွနေတဲ့ဖုန်းယူဓာတ်ပေါက်လူတန်းပေးရမှာဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့တောက်ကြနေ့မနေ့တောက်ကြနေ့မနေ့ကိုယ့်ရဲ့မွေးနေ့နဲ့ဓာတ်မှာမွေးနေ့နဲ့ဓာတ်ဆိုတော့ဗုဒ္ဓဟူးဆိုရင်ဗုဒ္ဓဟူးနဲ့ဓာတ်ပေါ့နော်ယာဟူးဆိုရင်ယာဟူးနဲ့ဓာတ်ပေါ့နော်အဲ့ဒီဓာတ်သွားပြီးတော့ကျွန်တော်တို့ဘာလို့အမလဲလို့ပြောမယ်အောင်တပြေကိုညွန့်ထိုးပေးပါနော်ဟုတ်ပြီနော်အပြီးဝိုင်းခဏကျွန်တော်ပြောတဲ့ဘောပြည့်ရဲ့တရားလေးကျွန်တော်တို့ခြေပေါ့33ကြော်ပြီ44ညံ့ပြီချင်းလေ34ညံ့ပြီ34ညံ့ပြီဆိုအခုကလေးကစလာပဲဟုတ်တဟူးလေးစနေရအဝင်တခါအထွက်တခါဒုက္ခပေးတတ်တယ်နော်ဂျိုးဝင်ဂျိုးထွက်သတိထားပါဂျိုးအိတ်နေတဲ့အချိန်အလဲရှိနေတဲ့အချိန်ကအကြောင်းမဟုတ်ဘူးအဲ့တော့စနေနားကက်လေးလေးနည်းနည်းအပူတန်ခန်းလေးလေးပဲဥပမာဆိုရင်အသက်34မှာစနေတက်ရောက်ဝင်ပြီဆိုအသက်33ကလေးကစပြီးတော့အဆင်မပြေတာဒီကမကမတွေဖြစ်တတ်တယ်တတိထာပြောချင်တာတော့ဗုဒ္ဓဟူးတက်ရောက်ခရေကနေစပြီးတော့ဂျုံမွေတက်တယ်စနေကိုဝင်ခံနည်းကိုကြွားနော်အဲ့တော့တတိထာပါလို့အဲ့တော့ကျွန်တော်ပရိပတ်ကိုဆက်သွားအောင်နော်အဲ့တော့ကျွန်တော်ပရိသသမီးတွေကျွန်တော်အသက်8နှစ်16နှစ်24 32 40 48 56 64 82အသက်8088 96 104အဲ့ဒီအသက်ပိုင်းခြားတွေမှာကျွန်တော်ပြည်သားသမီးတွေဟာကျွန်တော်စနေတက်ရောက်ကိုကြော်ဖြတ်နေရတဲ့အပိုင်းခြားဖြစ်ပါတယ်။ဒါကြောင့်မလို့ကျွန်တော်အသက်8နှစ်16နှစ် 24 32 8လီရတယ်မလား8တလီ8 8နှစ်လီ16 8 3လီ24အဲ့8နဲ့တော့မြောက်သွားလိုက်။ကျွန်တော်ပြည်သားသမီးတွေ8နဲ့တာကျွန်တော်မြောက်သွားလိုက်နော်။အဲ့တော့ဟိုကိုယ့်ရဲ့အသက်ပိုင်းခြား8 8 8 8သွားတာဟော8နဲ့လီ16 8 3လီ24ဟုတ်ပြီနော်။ရှင်းလေးဒီဘလောက်32အဲ့လိုမျိုးတာရှင်းနေပဲမြောက်သွားလိုက်အဲ့ဒါကိုအဲ့ဒီအသက်ပိုင်းချာအဲရောက်ပြီဆိုလို့ရှင်စနေတက်ရောက်တော့သူကမှတ်ရလွယ်တယ်ဟိုရှင်းနေပဲသွားတော့เนาะအဲ့တော့ရှင်းနှစ်ရှင်းနှစ်ရှင်းနှစ်သွားတယ်ဆိုတော့သူက8နှစ်မှာစနေတက်ရောက်ရောက်တယ်ဆိုရင်16နှစ်မှာစနေတက်ရောက်ရောက်မယ်ပြီးရင်24 32 40 48 56အဲပြီးသွားရင်ကျွန်တော်64 92 80 88 96တရားနဲ့လေအဲ့ဒီအပိုင်းခြားတွေမှာစနေတက်ရောက်ရောက်တယ်အဲ့တော့ဂယူဆိုင်ပေါ့ဗျာနော်သူကလည်းကျွန်တော်တို့ဖမ်းမကျွန်တော်တို့ပြောတဲ့အတိုင်းပဲနော်ကိုယ့်ရဲ့မွေးနေ့ညနေပိုင်းမှာခဏကျွန်တော်ပြောခဲ့တဲ့အတိုင်းပဲအဲကျတာပရိနေ့ညနေပေါ့နော်မငါတက်စိတ်လွတ်ပါတဲ့အဲကျွန်တော်ဖမ်းမအောင်ဆုံးတနင်္ဂနွေတာသမီလို့ပါပဲသူကနော်စနေတက်ရောက်မနေ့စောစောမှာစနေနဲ့တောင်းမှာထိတက်စိတ်လူပါတဲ့နော်အဲ့တော့မြင်းနေတဲ့နေရာအောင်ဟုံးကွန်နဲ့ခင်းမေးမှာစနေနေ့မနေ့ပိုင်းမှာကျွန်တော်တို့ဒီတီလာရှိနေတဲ့လူတွေကိုထိလူတက်ပေးပါတဲ့အရှိရလို့ပါပဲเนาะအဲ့တော့ဘောပြက်ရတရားခြေကျင်တဲ့ခြေပေါ့အခုကကျွန်တော်ရတရားဖတ်နေတာလည်းမဟုတ်ဘူးဗီဒီယိုဟောနေတာလည်းမဟုတ်ဘူးဒါပေမဲ့ဘုဒ္ဓဒအနေနဲ့ကျွန်တော်ပြောပြပေးနေတာเนาะအဲကျွန်တော်ဒီမှာစာအုပ်ဖတ်ပြီးပြောနေတာဟုတ်ပြီเนาะစာအုပ်ဖတ်ပြီးပြောနေတာမိတ်ဆွေတို့တချို့လူတွေလည်းစနေတက်ရောက်ဘယ်ချိန်ဘယ်ပိုင်းခြားရောက်လဲဆိုတော့သိတယ်ဒါပေမဲ့သတိထားမိအောင်ထပ်ပြီးတော့ပြောတာเนาะစနေရောက်လာပြီဆိုလို့ရှိရင်အစိုးနဲ့အကောင်းနေဘယ်ဟာဖြစ်လာနိုင်လဲဆိုတာသတိထားမိအောင်ပြောတာပါဆရာကြီးလည်းမဟုတ်ပါဘူးစာအုပ်ဖတ်ပြီးပြောနေတာပါအဲ့တော့တကြသားသမီးကြီးစနေတက်ရောက်ရောက်တဲ့အပိုင်းချောင်းကိုပြောပါမယ်ကျွန်တော်ဆိုစနေလွတ်တော့မယ်ဒီနေ့တနေ့လောက်ကျွန်တော်စနေတက်ရောက်အဆင်မပြေဘူးဒီကိုလာပိုင်းပြည်ရန်ကျွန်တော်စနေလွတ်ပြီတကြသားသမီးကြီးရှင်းနှစ်14နှစ်20နှစ်30 38 46 54ပြီးွားရင်ကျွန်တော်တို့62 80 88 86 94 100နဲ့2နှစ်အဲ့ဒီအချိန်ဒီမှာတောက်ကြသားသမီးတွေကစနေတက်ရောက်ကိုဝင်တယ်အဲ့တော့စနေတက်ရောက်ဝင်ပြီဆိုရင်တော့သတိထားပါဗျာနော်တောက်ကြတွေကျွန်တော်တို့6နှစ်14နှစ်22နှစ်30 38 46 54 62 80 9886 94 102နှစ်ရတရားတော့အရှိရရတရားတိုင်းပဲเนาะကိုယ့်ရဲ့မွေးနေ့ညနေမှာငါတက်စိတ်လှူတာမျိုးတွေစနေနေ့မနေ့အစောကြီးထပြီးတော့ကိုယ့်ရဲ့တက်စိတ်ထီးလှူတာမျိုးတွေအရှိမဖော်ပြခဲ့တဲ့ရတရားတိုင်းပဲ
စာအုပ်မှာဖော်ပြထားပါတယ်။ဒါကြောင့်လို့အဲ့ဒီနေရာလုံးဝဆိုရင်လုံးဆောင်လို့ရပါတယ်။ကဲနောက်ဆုံးကြာရှိတဲ့စနီသားသမီးတွေဘောပြက်ရက်တွေကဘလို့ချေးရတယ်ခဏပြောရတယ်အင်းကြီးကိုယ့်ရဲ့မိုးတော့တဲ့အင်းကြီးဝတ်စားအဟောင်းတွေကိုကိုယ့်ရဲ့မွေးနေ့ညမှာပဲဖြစ်ဖြစ်စနီနေ့ညမှာပဲထားအိပြီးတော့ဝတ်လိုက်ဝတ်ပြီးတော့သူကမှုတ်ရမှာအိတ်လို့မရအောင်တမန်လင်းပေါ်မှာပဲဖြစ်တယ်လို့အိတ်ရမှာလေအဲရံငုံခန်းထဲမှာလည်းမအိတ်နဲ့ဘုရားရှင်ရှိမှဒီတိုင်းပဲစောင့်ချင်းတော့ခေါင်းမရှိပဲနဲ့ပြီးတယ်လို့ဖြစ်တယ်လို့အိတ်ဘဝပြတ်သွားလို့ပဲကိုယ့်ကိုတဘောထားလိုက်ပြီးပါရင်မနေ့ကျရင်ကိုဝတ်ထားတဲ့အင်းကြီးဝတ်စားတွေကိုကျွန်တော်တို့46မို့လေး64နှစ်ကိုဝတ်ထားတဲ့အင်းကြီးဝတ်စားအဟောင်းတွေကိုမနေ့ကျရင်ချုပ်ပြီးတော့ရေးပြောတာတွေနော်လမ်းစုံလမ်းလေးကမှဖြစ်တာတွေပြုလုပ်လိုက်ပါအဲ့တော့ကိုယ့်ရဲ့အင်းကြီးဘောပြက်ရည်တွေကဘယ်လိုခြေရလဲလို့ပြောရင်စနေတက်ရောက်မှတော်တော်များဘောပြက်ရည်တွေခြေခိုင်းပါတယ်ကိုယ့်ရဲ့ဟောင်းနှွေးစုပ်ပြတ်တက်နေတဲ့အင်းကြီးဝတ်စားတွေကိုဝတ်အိတ်ပါအိတ်တဲ့အခါမှာကိုယ့်အိတ်တဲ့မှုရမှာမဟုတ်ပါဘူးတန်ပန်တလေးပေါ်မှာစောင့်မရှိခေါင်းအောင်မရှိချင်းအောင်မရှိဖြစ်တယ်လို့အိတ်ပါဘောပြက်ပါတယ်ဆိုတော့ဒီမှာစောင့်နေခေါင်းနေမလုပ်နဲ့နော်အော်ပြီးတော့မှမနေ့မိုးလင်းလာတဲ့အခါကြတော့မှာပဲကိုရဲ့အင်ဂျီဝန်စားတွေကိုအကုန်လုံးချိုးချွတ်ချိတ်နဲ့ထည့်ပြီးွားရင်ကျွန်တော်တို့ရေစီးတန်နဲ့ချောင်းချောင်းမှာပဲပြည့်ပြည့်လမ်းစုံလမ်းလေးပေါ်မှာပဲပြည့်ပြည့်ပြစ်လို့ရပြီနော်အဲ့ဒါတော့စနေတက်ရောက်ရောက်တိုင်းရောက်တိုင်းပြုလုပ်တင်ပါတယ်နော်စနေတက်ရောက်ရောက်တိုင်းရောက်တိုင်းရောက်တိုင်းပြည့်တင်ပါတယ်အဲ့တော့စနေသားသမီးတွေတစ်နှစ်အသက်တစ်နှစ်အသက်9နှစ်18နှစ်25နှစ်33နှစ်41နှစ်49ပါစနဲ့ခေါ်65 83 82 89 90ခေါ်အသက်100နှစ်105နှစ်ပြန်ပြောပြပါနောက်တစ်ချိန်အသက်တစ်နှစ်စနေသားသမီးတွေနော်အသက်တစ်နှစ်5နှစ်18နှစ်25နှစ်33နှစ်41နှစ်49 50ခေါ်65 83 81 80ခေါ်69 105အဲ့ဒီအသက်ပိုင်းခြားတွေမှာစနေတက်ရောက်ရောက်ပါတယ်။ဒါကြောင့်မလို့ဘွားပြက်ရေရီယာချိန်မယ်ခဏငါလှုပ်မယ်ထိလှုပ်မယ်အရှိမတင်ပြခဲ့တဲ့အတိုင်းပဲကျွန်တော်တို့ပြုလုပ်သွားမယ်ဆိုရပါတယ်။အခုပြောနေတာအကုန်လုံးကအဘမင်းသင်ကရေးထားတဲ့အဘမင်းသင်ကတသက်စာဟောဇလန်ဆိုတဲ့စာအုပ်ထဲကနေကောက်နှုတ်တင်ဆက်ပြီးတော့ဟောခြင်းဖြစ်ပါတယ်။ကျွန်တော်ရဲ့ကိုယ်ပိုင်မဟုတ်ပါဘူးဒါကအဘကိုယ်တိုင်ရေးခဲ့တဲ့အတိုင်းပြောခြင်းဖြစ်ပါတယ်။အဲ့တော့ဒီနေ့ကတော့မိတ်ဆွေတို့သတိပေးတာပါအဲ့ဒီအသက်ပိုင်းခြားရောက်နေတဲ့မိတ်ဆွေတွေသတိထားပါကန်ဆိုးတတ်ပါတယ်เนาะ